Matinho, Matinho! Ei! Let over. Now we are not going to do that. Okay, yeah. One, two, three. One, two, three. Oh, oh. Don't be so big. Don't be so big. What's up? Okay, I'll be in the house. Don't let don't know if you want. It's the other way. One over, yeah. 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 นั่นลีพี่พี่ไม่รู้อลีนี่ลีพี่พี่อกเอาตะวะไปมาตะคายเปล่าล่ะงาป่าลีเออตุ๊ยยาเนี่ยลาพี่งาป่าเออยาไม่รู้ไม่ไหวแล้วไอ้คนเนี่ยงาป่ายาไม่รู้อะก็อยู่หน้าไปว่ะโอ้โหสวยจริงๆเนี่ยลีใหญ่ก็รู้บียาได้เนาะอลุลุแต่สวยจริงๆอลุลุก็ไม่มาเลยเนาะสวยจริงๆสังฆาญาติญาติพี่ ได้ครับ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 คร
No, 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 sir, may I go like that? Pong about it? Pong about it? No one memory, no one Ludias and Mimare. Pong about it? Pong about it? No one Mimare. Pong so in yet. Pong so in yet. Hello, hello, man. Shine, lower shine. 4-2, no? That way I'm here, you know what? You know what? Where am I? I don't know. Oh, yeah. You know what? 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 You Four two bar. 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 เดี๋ยวอีกแล้วอีกแล้วอีกแล้วไอ้เอ้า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 เ
3 4 ပါ service ချိန်ပါဗျ3 4 ပါကိုလားကောင်ကအသက်40ကျော်ကြီးရအခြေရှိနေတာဟိုဘာကြီးမင်းကြောက်တော့ရိုက်နေတာလားဘာကြီးမင်းကြောက်တော့ရိုက်နေတာလားဘိုးရကောင်းနေဗျာနော်မန်စီးတီးကကျွန်တော်လေမဟုတ်ဘူးသူကဘာလို့ဒီစားကြတာလဲဒီလက်လုံးဟာ
ဟုတ်တယ်ကိုလားကွန်40ကြော်ပြီနော်ကိုမင်းသူရေ40တက်လာပြီငါတက်တော့မယ်40ကြော်သွားပြီလေကွာရေဆုံးဆုံးပဲရှိဆုံးဆုံးပဲရှိတော့တက်လာပါဘောအေးကြောက်ပါကြောက်ပါဘောလီလေးကြည့်အောင်အေးစေတမတ်ရမယ်တမတ်ရမယ်ဟာဝိုင်းဒါဝင်းကြီးဒါလာလို့ခေါ်တယ်4 over ပါဗျာနော်ဟုတ်တယ်ဘာကြီး4တော့အရန်ကောင်းနေတာနော်ဟာဒေါ်သက်သက်ခိုင်ဝင်းကြီးဌာနဘလို့ရှိလဲဘလို့လဲရှိသေးလဲဝင်းကြီးဌာနတဲ့ဘလို့လို့လောက်တယ်ဘလို့လဲဘလို့ကိုမျိုးကိုထောက်ပံ့ရင်အပပင်ဝင်းကြီးဌာနနေနေfinal တက်ဖို့လောက်ခွင့်နေလိုးရတာလိုးရတာမကြည့်တော့ဘူးအဲ့ဒါလေမကြည့်တော့ဘူးမကြည့်တော့ဘူးမကြည့်ခဏနေအမတ်တာရတော့မခေါ်တော့ဘူးအမတ်တာကိုမင်းပြန်ပြန်မရပါဘူးလေဘလို့လေးရှိတယ်လို့နဲ့5 4 5 4လေးဟိုးနေလိုက်မဟုတ်တော့တက်တာကောင်းနေကောင်းနေနောက်မလုံးနဲ့ထောင်ရိုက်မဟုတ်ရင်ပြတ်တာတက်တတိဖြစ်ပြီးတဲ့ရေးလားကာတိုင်ရောဟိုလည်းမာတယ်ဟိုလည်းမင်းလုပ်လို့ပဲပြောခင်းနဲ့ခံလုပ်တဲ့ဟုတ်တယ်ကျွန်တော်မလုပ်တော့လိမ့်မာပါဟုတ်တယ်မင်းဆိုတာလိမ့်မာပါလိမ့်မာပါပြီခလေးရေအခုကမလိမ့်မာတာအမဟိုတယောက်လွင်ချိုတယောက်ပဲကြံတော့တယ်ဒီအောင်လုံးနဲ့တယောက်ခံစားမယ်ရှက်နေဟိုလည်းရေးရအောင်လေဒီကိုရေးဘယ်တော့မှမရအောင်အများကြီးဆွဲလို့ကြတာပါဒီရရနည်းနည်းလေးကြီး4 5ပါလိုက်ရရှယ်လေးမြန်မာလို့ပါကျွန်တော်တို့ကပြောရဆွေဆိုတာဒီမှာညီကိုတွေခက်နေရတာကျွန်တော်တို့အပျော်တက်တက်ပါနော်ဒါချေးရတော့တကယ်ကောင်းတယ်ဒီချင်းကွင်းလေးရနော်ကွင်းအကြီးမဟုတ်ပါနဲ့ချေးတကယ်ကောင်းပါတယ်ကျွန်တော်မျိုးတော်ဒီကွင်း4 5ပါဗျအရှင်ဇာမအများစုတွေဒီမှာလာခက်ကြတယ်ဗျအဖေတို့ကစအချောင်းစရာတော့နော်မိဖို့လမ်းမရှိဝေဒာနဲ့တမတ်ငါဟိုကောင်းလည်းအထောင်မဟုတ်ဘူးအထောင်ရှင်းမဟုတ်ဒီကလေးဒီတိုင်း5 4ပါစားပစ်ချိန်ပါဗျမောင်တူးစားပစ်ပါလေ3ရောက်ကြပေါ့ပြန်ပါမယ်။အကောင့်ကြီးအဲ့ဒါမလေးရောက်တော့ပြန်ပါ။ပြည့်စင်တော့ပြည့်စင်။ဟေးတော့ကံကြတယ်လို့ဒီနေရာနေ။နောက်ကနေကံကြ။ Sit for sit for ဟိုတဲ့ပရိုစာ။ဟေးပရိုစာလည်းသူ့လိုပဲ။မသိဘူး။ဘယ်သူမှတော့ပြန်ချင်မသိဘူး။ဒါပေမဲ့သူနဲ့ရင်းနှီးရတယ်ဖြစ်တယ်။ကိုစစ်ပါ။မုန်းဆိုလည်းအကုန်လုံးကကျွန်တော်တို့ထဲမှာအကုန်လုံးကြီး။ဒါပေမဲ့ဘယ်သူမှမသိဘူး။မသိဘူး။ပရိုစာ။ဒါနေကြတော့ကိုလည်းကြီးမဟုတ်ဘူး။ဟုတ်ပါလေ။ဟေးโอ้สิบาโอ้ยบลูทําได้มั้ยเนี่ยเอเชเตเซต4บาอาเป้นี่แหละโอเคป่ะเนาะอาเป้ป่ะเนาะต่อเส้นบาสุลาวะดิเป้มองดูกุมินล่ากုံตัวเนาะกระษาตะมาดิอกงอาเป้ป่ะကျွန်တော်တို့အော်ရဲဟိုက်တယ်ဆိုတာကျွန်တော်တို့အပျော်တက်တက်ဘယ်ကိုစိတ်ဝင်စားမှုပုံများအောင်ပါနော်ကြည့်ရလူတွေနားကြီးတဲ့ဆိုတဲ့အကူတွေလည်းအတန်လေးပိတ်ပြီးတော့ကြည့်လို့ရတယ်နော်နားကောင်းကြောင်းစရာဟိုပါလိမ့်ခင်လာတယ်ကျွန်တော်မသိဘူး4 6ပါဗျရောက်ရင်ဒီရောက်ရင် Facebook ကကြည့်မယ်ဆိုတော့ကြည့်ရမယ်ကိုလေးနဲ့ဆောင်ပေးမယ်အဲ့ဒါရင်းအောင်ဖြစ်ဖို့6 4ပါစာပစ်ချိန်ပါဗျမောင်တူးစာပစ်ပါစာပစ်ချိန်မှာ4 6ပါဘာကြီးစာပစ်ပါဗျ4 6ပါဘာကြီးစာပစ်ပါဗျကျွန်တော်မှာကြာတယ်ဟုတ်ပါ4 6ပါမတ်တယ် 5 6ပါဘာကြီးမတ်တယ်ဗျာဆော်ရီပါဟုတ်တယ်စစ်5ပါဟိုလာထိုးနေဒီဘွားချဲခလူတွေတော့ဘိုင်းလာဘယ်ဝင်းဌာနလဲဒီကဘာကြီးမိမမဟုတ်ပါဘူး39ရဲ့မိမပါအကိုတို့မိုးကြိုးတွေပြစ်မယ်နော်ရှောက်ရှောက်ပြောတယ်ဒီမှာ30ကကျွန်တော်ပြင်မှာရှိတယ်နော်ဒါနဲ့ထုတ်ခံလိုက်မယ်နော်6 6 5ပါရှင်းပါလားအော် 5 6ပါဗျချမ်းပါပါချမ်းသာရပါသည်6 6ဒီ6 over ဗျာအမတ်တက်သွားပါပြီအမတ်တူပါပြီပွဲရပို့ပြီးကြည့်လို့ကောင်းမယ်နော်6 over ဗျာ ready
အရှိအောင်ကြည့်လည်းမနေတဲ့အလိုနဲ့ပဲကုန်းကုန်းနဲ့ပဲကြာတယ်ဆက်ဩပါသိတယ်လို့ပြောရောဆရာအလိုပြောပြောပြီးရောညနေအင်းလာဆုံးဟာညနေအင်းလာဆုံးလေစစ်အောင်ပါဗျာဟုတ်တယ်ဗာကြီးရှင်အောင်ကွင်းထဲဝင်ရနော်မတ်တက်သွားပြီနော်ဗာကြီးတို့7 10ပါကိုမင်းကပါပါတယ်နော်ကိုမင်းအမှတ်အိုးဖြစ်နေလားအားလုံးပြောင်းပြောပြတယ်မယ်ထိတ်ကိုမှန်သွားပါငါလုံးကชื่อเนี่ยชื่อเนี่ยมาดูบอมมาดีอ่ะดีมาชื่อเนี่ยชื่อเนี่ยมาดูบอมมาได้ดีมาดูบอมมาได้ดีโอเคโกรู้แล้วล่ะ67มาเปล่า67มาเปล่ามารู้ซะไปป่ะ7ออกป่ะเปล่ามารู้6ออกเลยเนาะ7 ออกပါအမှတ်တူပါကိုမေးစီတာလေကိုမေးကစကားပဲများနေတာကျောင်းသားပြောပြလိုက်ရအခိုင်းမှာသူရဲ့တက်တာကြားတယ်7 over ဗျအမှတ်တူပါဟော8 7 ပါဘာလို့ကိုကနေနေရဟာအာရေညိုနေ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 အေး7ပါဗျဟုတ်တယ်30ဆောင်ပိတ်တာပါဟုတ်ပါဘူးဘုန်းကြီး7 8ပါဟိုဟာဘာကြီးစားပေးပါဗျဘာကြီးရဲ့ဒေါင်းပြန်ချုပ်တယ်မြင်ရမယ်မိုးပြန်ချုပ်တယ်ဟောစင်ခဲ့လားယူမာလေးဟုတ်တယ်ပြန်လာ8 over အမှတ်တူပါကြီးရနော်8 over ဟုတ်တယ်ကိုလာကောင်မနော်ကိုလေးကိုလာကောင်ကအသက်52နှစ်ရှိပြီဗျာနော်ကန်ထိုင်တော့ဘယ်လောက်ပေါ်ကြိုင်ပွဲမှာလည်းမြင်တွေ့ရမှာပါသူ့ရဲ့ခရိုတွေကိုနိုင်ပါဘာကြီးတို့အမှတ်တက်သွားကြီးရနော်နိုင်8ပါဗျာချုပ်မဖမ်းနိုင်တဲ့လူတွေရှိတယ်ဟုတ်8 9ပါ8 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 9ပါ4ဟုတ်9စားပစ်ချိန်မှာဘာကြီးစားပစ်ပါဗျ9ကြံ့နေဟုတ်ပါလေအေးပါကိုမစ်စီထိုးရတယ်ပေါက်တယ်ဗျာနော်ကိုမင်းအမှတ်အိုးဖြစ်နေပါလေလက်အေးပါလက်အေးပါလက်အေးပါလေလက်အေးပါ1 8ပါဗျာဘာကြီးစားပဲနှလုံးပေါက်ပါတယ်ကိုမင်းကိုနော်ไปเนี่ยนะ8บาคุณจะโดนคุณจะโดนคุณจะโดนเฮ้ยไปวะนี่น่ะบาลูกโกเมนสิจะซาไปอ่ะทูเฮ้ยไอ้วะมา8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 วะมา
ကိုမင်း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 
မမရာမေလူပါလို့အေးအေးတိတ်ပါပဲဟာလိုက်ကြပြပါဦးစေနဲ့ဟောဟုတ်တယ်အမတ်အိုးလေးတယ်ဟုတ်တယ်ကိုကြီးနော်အေးတူပါအေးတူပါအဲ့ဒါဘယ်လိုမှမလားဦးတန့်စော်ဦးလေးဟုတ်ကဲ့ပါအေးလျှောက်ပြောမယ်မို့ကြီးလောင်းမီးလေးကောင်းပါတယ်နော်ဘိုင်းတို့ကရုံးပြီညမိုးချောက်တာနဲ့ဟုတ်မြောက်တော့ဝင်းနေတယ်သူစက်နေတယ်ဒီသင်းမိုးကြီးချူအိတ်ပါဗျလေးမှန်မဲ့လေဘိုးလို့လာမေးကြီးပိုက်တုံးပြရကောင်းကောင်းလိုက်တော့ကွာကောင်းလိုက်တဲ့စားပဲကွာဘိုင်းဘိုင်းကောင်းလိုက်တာအာဟုတ်အိတ်ပါเฮ้ยกูจอบโกกูจอบโกมาจับบาบีไหวไอ้บาไหวไอ้บาเปียเนี่ยสุดโจงงั้นเนี่ยจ้าลูกศิษย์เปลี่ยนชาดีโกโกดิว้าไปได้ตัวแล้วล่ะไปนี่ล่ะไม่ได้บาเลยเนี่ยอกูมาหมดกูยังกูมาเปียเนาะ30กูป้ายยกชิงกูมาบาဟုတ်တယ်ဘုညာသွားပြောင်းရအောင်ဟောနေနေပါဆောင်ကြတူတူကောင်းတာပဲလေပြလိုက်ရောပြလိုက်ရောဒီဘောမကောင်းတာလည်းတူတူကောင်းတာကိုကိုရက်ကောင်းဘူးဝိုင်းအိမ်ပါပြောတယ်အေးလေဒီရက်ချက်တောင်းနေတယ်ပြည့်တဲ့ဘယ်လိုလဲဝိုင်းအိမ်ပါဟေးမမေအကြောင်းပြပြအဲ့နေကားနေဟုတ်တာလည်းမဟုတ်အဲတော်တော့နေလို့ရစောရရမစောရဘူးဘုရားလေးပြည့်မခွန်ွားနဲ့နော်ကားနဲ့တော့မတင်ွားနဲ့အဲ့ပွိုက်မှာတော်စင်ကောင်းတာပေါ့တော်စင်တော့ဒါပေမဲ့တော်စင်တော့လည်းနေလေရှုံးတာနော်ပြန်ပွဲမှာကြီးတွေရှုံးလာတာမိရှုတာလားရွာလုံးကျွတ်ပြုတ်ွားကြတာပြုတ်ဦးလေတော်လည်းမပြုတ်ဘူးလေတော်စင်တော့ကိုယ်တိုင်းလောင်းတာကိုယ်တိုင်းကုန်ငယ်နေလေကသူကပြန်တော့လာနေနော်ပြုတ်ကြည့်မှာရဲကြီးတော့တက်သွားတယ်။ဟုတ်တယ်ဗျာ။ဒါပေမဲ့ခက်တော့မဟုတ်ဘူး။ point 8ပါ။ point 8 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 point 8